ပြအန်ဆိုမာရက်စ်ကရဲ့အလားလာမင်္ဂလာပါချက်စီးအင်ပါယာမြန်မာနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးသွားတဲ့အကြောင်းအရာလေးကတော့ဒီလက်တော်မှာကျွန်တော်တို့ရှေ့ပန်းစားလူပြောများနေတဲ့ဒီမီဒီယာအန်ဆိုမာရက်စ်ကရဲ့အင်တာဗျူးပွဲကြိုပြောစကားတွေကြောင့်အတင်းရဲ့ဘိုးအဖွဲ့နဲ့သူ့ရဲ့ကြားမှာရှိတဲ့ပြဿနာများရှိရလားဒါမှမဟုတ်အပွဲအပြဲပြဿနာတွေများအကွဲပြဲပုံစံတွေများဖြစ်သွားမလားဆိုပြီးတော့ကျွန်တော်တွေကစကားတွေထွက်ပေါ်လာခဲ့တယ်ဒါကြောင့်မို့ဒီအပိုင်းတွေနဲ့ပတ်သက်ပြီးတော့ကျွန်တော်အနေနဲ့အများကျွန်တော်ဆွေးနွေးသွားကြပါတယ်ဒီနံပါတ်1နီးပြအန်ဆိုမာရက်စ်ကိုဘာကြောင့်ခန့်ခဲ့ရလဲရှင်းပါတယ်ချက်စီးတဲ့ပိုင်ရှင်တွေနဲ့ဘိုးအဖွဲ့တွေကနီးပြအန်ဆိုမာရက်စ်ကိုဒီခန့်ခဲ့ခြင်းကကျွန်တော်တို့ရဲ့အောင်မြင်မှုတစ်ခုအလားလာရင်နောက်ပြီးတော့သူတို့ရဲ့ပြောစကားတွေကိုဒီလုံးဝအလုံးစုံမဟုတ်ရင်တော့မှနောက်ထောင်လို့ရမယ်ဒီရန်ကြီးကို complete မတက်မဲ့နီးပြမျိုးကိုရှာဖွေရင်းနဲ့နေပြီးတော့နီးပြအန်ဆိုမာရက်စ်ကအတင်းတော်ဆုံးနီးပြဖြစ်မဲ့သူရဲ့ပုံစံမျိုးကြောင့်သူတို့ဒီခန့်အပ်ခြင်းဖြစ်ခဲ့တယ်ကျွန်တော်ရဲ့နီးပြအင်းရင်းနဲ့ရောကျွန်တော်တို့နောက်ပြီးတော့အာစီဖနစ်နဲ့ရောကျွန်တော်တို့အင်တာဗျူးတွေလုပ်ခဲ့တယ်လို့သတင်းတွေထွက်ခဲ့ပြီးသားဒါပေမဲ့သူတို့တွေကကျွန်တော်တို့ရဲ့ project နဲ့ဒီမကိုက်ညီတဲ့အတွက်ကြောင့်မို့ကျွန်တော်တို့ရဲ့လာရအသင်းပိုင်ရှင်တွေရဲ့ဒီရေရှည် plan တွေနဲ့ကိုက်ညီမှုမရှိတဲ့အတွက်ကြောင့်မလို့သူတို့တွေကိုကျွန်တော်မခံပေးနဲ့ဒီ Leicester နီးပြဒီ championship ကိုယူပေးခဲ့တဲ့နီးပြတစ်ယောက်နီးပြ Enzo Mares ကိုသူတို့တွေကခံခဲ့တယ်ဒီလိုခံမယ်ဆိုရင်လည်း Chelsea တဲ့ပရိသတ်တွေရဲ့ဝေဖန်မှုအပြင်းထန်ကိုခံပြန်ပြီးတော့တုံ့ပြန်ခံရမယ်ဆိုတာကိုလည်းဒီအသင်းပိုင်ရှင်တွေနဲ့ပို့အဖွဲ့တွေကမသိဘဲနဲ့တော့နေမှာမဟုတ်ဘူးဒါပေမဲ့သူတို့ကသူတို့ရဲ့ project ကိုယုံကြည်ရဲသူတို့ရဲ့ဒီရေရှည် plan ကိုယုံကြည်တဲ့အတွက်ကြောင့်မို့ဒီနီးပြ Enzo Mares ကိုပဲကျွန်တော်ခံရခဲ့တယ်ဒီခံပြီးတဲ့နောက်ပိုင်းမှာကျွန်တော်ရဲ့ပရိသတ်တွေကတော့သဘောကျကျေနပ်မှုမရှိကြဘူးဒီလိုနီးပြက Chelsea တင်းကိုကင်တွယ်ဖို့လောက်ထိအရေးချင်းမပြည့်မီဘူးဒီလိုမျိုးသူလိုနီးပြပါသူဘလို့လဲဆိုတော့သူ့ရဲ့အရေးချင်းဆိုတာတဲ့သူကန်ခဲ့တဲ့ Leicester ကို Championship မှာဖလားယူပေးခဲ့တဲ့ဆိုရင်နီးပြအဆင့်လောက်နဲ့ကျွန်တော် Chelsea တင်းမှာလာပြီးနီးပြဖို့ဆိုတာဘလို့မှမဖြစ်နိုင်တဲ့အရင်တော့အိမ်မက်တောင်မမှတ်ဘူးတဲ့အနေထားမျိုးကနေအခုဆိုကျွန်တော်တွေကရောက်ရှိလာတဲ့အတွက်ကြောင့်မလို့ကျွန်တော်ပြည်သက်တွေကလုံးဝကိုသဘောမတွေ့ကြဘူးလုံးဝပြင်းပြင်းထန်ထန်ကောင်းကောင်းခဲ့ရတယ်ရှိခဲ့တယ်ဒါပေမဲ့လည်းသူကသူ့နီးသူ့ဟန်နဲ့သူတော့အကောင်းဆုံးတော့စူးစမ်းပေးခဲ့တယ်ပထမဆုံးရာသီတင်မှာတော့ချန်ပီယံဒီလက်ဝင်ခွင့်ရအောင်လုပ်ရှိဝင်ခွင့်ရအောင်လုပ်ပေးခဲ့တယ်နောက်ပြီးတော့ conference ရအောင်လုပ်ပေးခဲ့တယ်နောက်ဆုံးအနေနဲ့သူ့ရဲ့အောင်မြင်မှုတစ်ခုအနေနဲ့ဒီကမ္ဘာ club ဖလာယူယူပေးနိုင်ခဲ့ဒါကြောင့်မို့သူ့ကိုခန့်တယ်ဆိုတာကအသင်းပိုင်ရှင်တွေဒီသူတို့ရဲ့ plan တိုင်းကိုဒီလိုက်ရောနေထွေထွာလှုပ်ဆောင်နိုင်မဲ့ဒီပြောက်တာခန့်တဲ့အတွက်ကြောင့်မို့ဒီလိုမျိုးအခြေအနေမှာသူဒီစကားလေးနည်းနည်းပြောတဲ့ပုံစံနဲ့ပတ်သက်ပြီးသူ့ဘက်ကလည်းမဖောင်းသေးဘူးလို့ကျွန်တော်မြင်တယ်သူပြောတဲ့စကားမှာနီးပြားတွေကိုဒီအပေါ်ဘက်ကဘိုးဖွဲ့တွေကိုသူကြိုက်တယ်မကြိုက်ဘူးဆိုတာလည်းသူပြောသေးတာမဟုတ်ဘူးသူဒီဖိအားတွေခံနေရပြီ48နာရီအတွင်းမှာနောက်ဆုံး48နာရီအတွင်းသူတို့အခက်အခဲဆုံးချက်စီးသင်းနီးပြပွဲမှာအခက်အခဲဆုံးကာလတစ်ခုနေတဲ့တာသူဒီအလောက်ပဲသူထုတ်ပြောပြသခြင်းဖြစ်တယ်အားကြောင့်မို့နံပါတ်1အချက်နေတော့သူ့ကိုခန့်အပ်ခြင်းဒီကျွန်တော်တွေကဒီအရန်ကြီးသူတို့ပြန်ပြီး complaint မတက်မဲ့နီးပြမျိုးကိုရှာဖွေတွေ့ရှိနေနီးပြ Enzo Mares ကဒီချက်စီးသင်းရဲ့နီးပြဖြစ်လာခဲ့သည်လို့ကျွန်တော်အနေနဲ့မှတ်ချက်ချလို့လေနံပါတ်2ချက်ကတော့ resale valueဒါကတော့ကျွန်တော်ရေရှင်းပါတယ်လက်တော်မှာချက်စီးတင်းကိုပြောပြီးတဲ့နောက်ပိုင်းမှာကျွန်တော်တို့နောက်ပိုင်းဒီလိုမျိုး resale value ဆိုတာချက်စီးတင်းကနေစတယ်လို့ပဲကျွန်တော်တို့ပြောရမယ်ဘာလို့လဲဆိုတော့ချက်စီးတင်းကကစားသမားတွေအများကြီးကိုမှခေါ်ခဲ့တယ်ပေါင်1 billion ကျော်အထိကိုကျွန်တော်တွေကခေါ်ယူခဲ့တယ်ခေါ်ယူခဲ့ပြီးတဲ့နောက်မှာချက်စီးကစားသမားတွေအများကြီးမှ40ကျော်တိရှိခဲ့တယ်50နီးပါးလောက်ထိရှိခဲ့တယ်ဒီကစားသမားတွေတို့တွေကပြန်ရောင်းနေနောက်ပြီးအသက်တွေခေါ်တယ်ကျွန်တော်တို့အမြဲအဆုံးရအောင်လုပ်ကြတယ်ဒီလိုအခြေအနေမှာဆိုရင်ကျွန်တော်တို့နီးပြအနေနဲ့ထိတန်းနီးပြတကယ်ကိုဒီ world class နယ်ပယ်နီးပြတယောက်ဆိုရင်ရှင်းတယ်ရောင်းကျင်တယ်ရောင်းမယ်မရောင်းကျင်တဲ့ကစားသမားကိုသူအတင်းမှာစထိန်ထားပြီးတော့သူ့ရဲ့ဒီ backup plan တွေနဲ့ထားမယ်တိတ်သိမ်းမှုကျင့်လည်မှုရှိအောင်လူစင်းကိုသူအကောင်းဆုံးထားမယ်ဒါပေမဲ့နီးပြ Enzo Mares ကိုသူထားတဲ့ပုံစံအရဆိုရင်တော့သူတို့ကစားသမားတွေခုချိန်မှာဆို Chelsea မှာများတယ်လို့ကျွန်တော်ပြောလို့ရတယ်အဓိကတော့အရေးအတွက်များပြီးတော့ကျွန်တော်တို့ဒီပြန်ပြီးတော့ရောင်းနိုင်တဲ့ပုံစံမျိုးတွေမြင်ချင်တာပေါ့ဥပမာဆိုရင်ကျွန်တော်တွေကဒီစာစီနဲ့ Starling တို့သူမတုံးတော့ဘူးဘာလို့မတုံးလဲဆိုတော့အဖေကရှင်းတယ်တခြားအသင်းတွေမှာသူတို့ဒီအငှားကစားနဲ့တ
သွားကစားတဲ့အတွက်ကြောင့်မို့ဖြစ်တယ်ဒီလိုမျိုးအငားချတယ်ဆိုတာချက်စီးတင်းကအငားချတာမဟုတ်ဘဲနဲ့ကစားသမားတွေကိုယ်တိုင်ကအငားချမယ်လို့အငားသွားကစားခြင်းတွေလို့ခွင့်တောင်းတဲ့အတွက်မို့ချက်စီးတင်းကအငားချပေးလိုက်တယ်ဒါပေမဲ့အဲ့ကြောင့်သူတို့ကစားသမားတွေပြန်ရောက်လာတဲ့အချိန်မှာချက်စီးတင်းတွေလုံးဝမသုံးတော့ဘဲနဲ့ဒီအတင်းရဲ့ squad ထဲမှာမပါရင်တော့ဒါချာလိုဘက်နဲ့မတူဘူးချာလိုဘက်ကိုကျွန်တော်ဒီဘုတ်ဖွဲ့တွေကိုယ်တိုင်ကဒီတော်ပြီးအငားချခွင့်တွေးလိုက်တာဒါကြောင့်မို့သူဒီလိုရတဲ့အချိန်မှာသူ့ကိုပြန်ခေါ်တယ်ပြန်ခေါ်ပြီးတော့သူ့ကိုတုံးပေးတယ်ဂီယူဆိုလည်းအဲ့ဒီတိုင်းပဲသူတို့ဒီကိုယ်တိုင်ပဲအငားချပေးတယ်ပြန်ပြီးတော့လိုရတဲ့အချိန်မှာသူ့ကိုပြန်ခေါ်တယ်ပြန်ခေါ်ပြီးတော့အခုချိန်မှာသူဒီတပွဲစားနှစ်ပွဲစားသူပါဝင်ခွင့်ရတယ်ဒီစာစီနဲ့စာရင်းတို့ပုံစံနဲ့တော့မတူဒါတော့သူတို့ကိုယ်တိုင်ခွင့်တောင်းတဲ့အတွက်ကြောင့်မို့လို့သူတို့ကလည်းအသင်းကနေအငားထွက်ခွင့်တောင်းတဲ့အတွက်ကြောင့်မို့ချက်သေးသေးနဲ့ပြန်လုံးဝမတုံဘူးဒါဒီကျွန်တော်တို့ဒေထားမဲ့ပုံစံလေးပေါ့ကစားသမားဒီအငားပုံစံလေးပေါ့ဒီနောက်အခု reserve လို့ခေါ်တဲ့ခုနောက်ဆုံးလေးနဲ့ပွဲမှာဖွဲ့ထုတ်သွားတဲ့ကစားသမားတွေဆိုဒီစာစီတို့တိုစင်တို့ဒီချာလိုဘတ်တို့စတဲ့ကစားသမားတွေရှိခဲ့ရန်ကြီးတော့ကျွန်တော်အနေနဲ့စိုးရလို့တော့မထင်ဘူးနီးပြတယောက်ကိုလည်းကျွန်တော် reserve value ကင်ပေါက်ပြီးတော့ဒီကစားသမားထုတ်ပါဒီကစားသမားကိုမသုံးရဘူးဒီကစားသမားခဏခဏသုံးမင်းပါလို့လေဓာတ်ရိုက်ကြီးတော့ဘာငင်းတက်ပြီးတော့နီးပြတယောက်ကိုတော့သူတို့အခွင့်အာဏာကိုတော့အရန်ကြီးသုံးပါလို့တော့ကျွန်တော်မထင်ဘူးဒီပြအန်ဆိုမာရက်စ်ကိုင်းနဲ့ပပလနဲ့တော့ကင်တွေဖို့လို့လေဥပမာသူတို့တွေသုံးချင်တဲ့ကစားသမားတယောက်ကိုဟုတ်ပြီငါသုံးပေးမယ်ပွဲထုတ်ဝင်ကစားသမားဘယ်လိုသုံးပေးမယ်ဥပမာ6လောက်ကြီးကိုအဓိကမှာ6လောက်ကြီးကိုတော့လူစင်းအပြောင်းလဲလုပ်ဖို့တော့မလိုဘူးဒါနီးပြအန်ဆိုမာရက်စ်ကိုင်းနဲ့ကြည့်မယ်ဆိုသူ့သားညံကောင်းမယ်ဆိုရင်အသင်းဘုံပွဲကဘယ်လောက်ပဲ pressure ပေးလူ reserve value ဆိုတဲ့ခေါင်းစဉ်အောင်မလုပ်ရမယ်ဆိုသူနီးသူခံတဲ့သူ့ရဲ့ဒီပေါင်းဆက်ပုံနဲ့သူ့ရဲ့ဒီပြည်နေတော့လောက်ရမှာပဲဥပမာ6ယောက်ကြီးကို okay ဒီကစားသမား6ယောက်ဥပမာဒီကစားသမား6ယောက်ကိုမင်းသုံးပေးရမယ်လို့ပြောလာခဲ့တယ်ရှိရင်တော့မှတို့ဒီ3ယောက်ကိုတော့ကျွန်တော်ပထမပိုင်းဒုတိယပိုင်းနေနဲ့ကျွန်တော်မျှသုံးရမယ်နေထားမှာသူလုံးနိုင်စွမ်းရှိရအဓိကသမားအကုန်လုံးပထမပိုင်းမှာမထုတ်ဘဲနဲ့ထားပြီးတော့ရတဲ့ဆိုရတဲ့အချိန်ကောင်းမှာဒီဘုတ်အဖွဲ့ကိုတော့အပြည့်တင်တာတကူကတော့ဒါဒီသူ့အတွက်ကသူ့ရဲ့ free ရမကြွယ်ဝဘူးလို့ပဲကျွန်တော်အနေနဲ့မြင်တယ်ကစားသမားအားလုံးကိုတော့ဒီကျွန်တော်တို့ပြီးခဲ့နှစ်ကလိုမျိုးချန်ပီယံဒီပရီးမီးယားလိမှာတည်င်းကွန်ဖရင့်လိမှာတည်င်းဆိုတဲ့ပုံစံမျိုးနဲ့ကျွန်တော်တို့လောက်ခဲ့ကြရတယ်အဲအတွက်ကြောင့်မို့လဲဒီဂျူဘီဟော်လို့ဆိုရင်ကွန်ဖရင့်လိမှာဆိုအကောင်ကောင်းမှာစီးဝင်နေမှာသူပါဝင်ခဲ့တယ်ဒီလိုမျိုးသူ့ကိုပြန်ရောက်တဲ့အချိန်မှာဆိုရင်လည်းကျွန်တော်တွေကဒီငွေကြေးအမြောက်များတွေပြန်ရရှိခဲ့တယ်မရှုံးခဲ့ဘူးအေဗာတန်ကိုရောင်းချခဲ့တယ်ဒီလိုအချိန်မှာဘိုးအဖွဲ့တွေနဲ့ဘယ်လိုမျိုးဒီလိုမျိုးကင်ရဲဆိုတာကျွန်တော်တို့ဒီပရိသတ်တွေကိုယ်တိုင်တော့တည်နေနီးပြအန်ဆိုမာစ်ကနေဒီအချိန်မျိုးသူကောင်းကောင်းနေစားမိလို့ထင်တယ်ဘာဖြစ်လို့လဲဆိုတော့သူ့ကိုခေါ်ခဲ့တာငါဒီချက်စီးတင်းကိုလာကင်တဲ့အချိန်မှာတကယ်ကိုထိတဲ့နီးပြကြီးကိုတော့ကြော်လုံးသူကဒါကင်ခွင့်ရရှိကြတာအဲ့လိုကင်ခွင့်ရအောင်လဲသူဒီချက်စီးသုံးခွင့်နဲ့ဒီဖြစ်ဖို့တော့ကျွန်တော်လိုတယ်သူ့ရဲ့အညီနိုင်မှုတွေသူ့ရဲ့ဆွေးနွေးမှုတွေကောင်းမွန်မှုလိုတယ်ကျွန်တော်တို့ပရိသတ်တွေကတေချာတဲ့ကွင်းတွင်းရလက်ခြေစမ်းကိုဒါကျွန်တော်တွေကကြည့်မှာဖြစ်တယ်ဒါပေမဲ့ဘိုးအဖွဲ့ကတော့ကွင်းလေးရတဲ့ခြေစမ်းကိုဒါမကပဲနဲ့သူတို့ရဲ့ plan တိုင်းဒီအတင်းရဲ့ hand jet ညီအောင်လို့ဒီဘယ်လိုပြောလဲ market ဈေးပဲလူလို့စသဖြင့်ပေါ့စီးပွားရေးကတွက်ပြီးတော့သူက hand jet ညီအောင်သူကလုံမှာပဲဒါကြောင့်မလို့နီးပြအန်ဆိုမာရက်စ်ကိုင်းနဲ့hand jet ညီအောင်တော့လုပ်ဖို့လိုတယ်သူအောက်ပြီးထားပါဒီ project အတွက်ဒီဘုတ်ဖွဲ့ကနေပြီးတော့ကစားသမား6ယောက်9ယောက်လောက်ကိုဒီသုံးဖို့လိုတယ်ဥပမာတိုစင်တို့အမီဆမ်တိုတို့ဒီနောက်အချင်ဘောင်တို့တိုင်းနွန်ဂျော်တို့မက်ဂီရူတို့စသဖြင့်ပေါ့ဒီကစားသမားတွေကိုမင်းသုံးခွင့်ရမယ်သုံးပေးပါအောင်တို့လာပြီးတော့ကျွန်တော်အနေနဲ့အမိတ်ပေးတဲ့ပုံစံမျိုးလာပေးမှာတော့မဟုတ်ဘူး pressure တွေနဲ့တစ်ခုနေတော့သူအနေနဲ့များတော့ပေးမယ်ဒါပေမဲ့အဲ့ဒါကိုနီးပြအန်ဆိုမာရက်စ်ကနေနဲ့ဒီအများကြီး change လုပ်ပြီးတော့ပြောင်းလဲစရာမလိုဘူးလို့ထင်ပါတယ်ဒါဒီနံပါတ်1အချက်ပေါ့နံပါတ်3အချက်ကတော့ကျွန်တော်အောင်မြင်မှုဟုတ်ပြီဒီကစားသမားတွေကိုအလေပြောင်းအများကြီးလုပ်ပြီးတော့ကျွန်တော်တို့အောင်မြင်မှုရရှိပါမလားဆိုတာကရရှိနိုင်တယ်လို့ပဲကျွန်တော်အနေနဲ့ပြောရမှာပဲကစားသမားအတင်းတင်းမှာအဓိကစကွက်အားဖြင့်14-15ရာလောက်ပါအဓိကကစားသမားဖြစ်မယ်ဆိုရင်ကျွန်တော်ကစားသမားတွေကအရန်နေနဲ့သူတို့တွေအနာယူဖို့အတွက်ပြန်ပြီးတော့ဖြည့်ရမယ်ကစားသမားတွေဆိုတာရှိတယ်ဒါပေမဲ့လည်းကျွန်တော်တို့ဒီနေ့ခေတ်အချိန်မှာဆိုရင်တော့ဖြစ်ဘယ်လောက်ကြီး3ရက်ကိုတပွဲလုံးကစားနေတဲ့အချိန်မှာဆိုရင်တော့အဓိကကစားသမား14-15ယောက်ဆိုတဲ့အများပြောနေတဲ့ပုံစံမျိုးကိုကျွန်တော်အနေနဲ့လက်မခံဘူး။ဘာဖြစ်လို့လဲဆိုတော့အခုလက်ရှိ player တွေမှာဆိုရင်တော့ဒီ talent တွေအများကြီးရှိတယ်။ဥပမာ Bria Shine တို့ Adisa Psi တို့
ဒီစားတဲ့ကစားသမားတွေကလည်းတိုစင်တို့ဆိုတာကလည်းနောက်ပြီးတော့ဟတ်တိုလို့ဆိုတာလည်းတကယ်ကိုနှုံချနေတဲ့ကစားသမားတွေတော့မဟုတ်ကြဘူးတိုစင်ကတော့ထားပါတိုစင်ကတော့ဒူဖူဟန်မှာကျွန်တော်တို့ကတကယ်ကိုအများကြီးညှော်နှင်းကျွဲနဲ့ထားတဲ့ကစားသမားတရားမဟုတ်ဘူးသူရဲ့အတွေ့အကြုံရတာကျွန်တော်တို့ကဒီခေါ်တဲ့ကစားသမားဖြစ်တယ်သူဒီခြေစွမ်းပိုင်းအပြင်ညံဖင်းနေဆိုတာကျွန်တော်တို့သိရဒါပေမဲ့ဘယ်လိုပြောမလဲကျွန်တော်တို့ဒီလိုမျိုးကစားသမားတွေရတယ်အရေးချင်းရှိတဲ့ကစားသမားတွေဖြစ်တယ်သူတို့ရဲ့လူငယ်တယောက်ဖြစ်တဲ့လူငယ်နဲ့မှားယွင်းတဲ့ decision ဆုံးဖြတ်ချက်တွေကတော့မှားယွင်းနေမှာဖြစ်တယ်ဥပမာနောက်ပြန်ပေးတာတွေဒီလိုမျိုးတိုက်စစ်ဆင်တဲ့ဟာတွေမျိုးမှားယွင်းကောင်းမှားယွင်းနေမှာအောင်မှာပဲဖြစ်တယ်နောက်လည်းမှားယွင်းမှာပဲပြီးခဲ့တဲ့ပွဲမှာလည်းမှားယွင်းခဲ့ပြီးသားဖြစ်တယ်ဒါကြောင့်မို့ဒီလူစင်းအပြောင်းလဲကြီးကို change လုပ်မယ်ဆိုရင်သူကင်တွယ်ရမယ့်ပုံစံကဒီပြလူဟာအတိုင်းကိုကျွန်တော်အနေနဲ့ထင်တယ်ဘာဖြစ်လို့လဲဆိုတော့ okay ဟက်တိုဒီလိုမျိုး inverted fullback အနေနဲ့သူမကစားဘူးတာကိုနီးပြအန်ဆိုမာရက်စ်ကနေအဲ့ဒီကမှာတွားပြီးတော့ကစားမယ်ဆိုရင်ရလက်မကောင်းဆိုကစားသမားကိုအဖြစ်တင်မယ်နီးပြကိုအဖြစ်တင်မယ်ဘိုးပွဲကထားပါတော့အဲ့ဆိုရင်နီးပြအန်ဆိုမာဟုတ်ပြီငါထားရဲ့ဒီဘယ်တော့မှကစားမယ်ဟက်တိုဒီ inverted fullback မှာတိတ်အဆင်မပြေသေးဘူးဒါကြောင့်သူ့ကိုဘယ်လိုမျိုးကစားမလဲဥပမာ LCB ကစားမလားဘရီယာရှိုင်းဆိုစင်တာဘက်ကစားမလားသူဒီလေးလံနဲ့ကစားသမားဖြစ်တဲ့ကြောင့်မို့ LCB ကိုတော့ပို့လို့မရအောင်အဲ့ဒီချက်တွေကိုတော့နီးပြအန်ဆိုမာရက်စ်ကိုင်းနဲ့တေရှာသုံးဖို့လိုတယ်အခုကျွန်တော်တို့ရှုံးခဲ့တဲ့ပွဲတွေကြည့်မယ်ဆိုရင်နီးပြအန်ဆိုမာရက်စ်ကိုင်းရဲ့ဒီစနစ်ချောက်ရှုံးတယ်လို့ပဲကျွန်တော်အနေနဲ့မြင်တယ်လူစီပဲလူဆိုတဲ့ခေါင်းစဉ်ကိုကျွန်တော်မတက်ချင်ဘူးဘာဖြစ်လို့လဲဆိုတော့သူ့ရဲ့ news နဲ့သူ့ရဲ့ကစားသမားတွေကသူ train မနေတဲ့ကစားသမားတွေသူ့အလက်အောက်မှာရှိတဲ့ကစားသမားတွေရဲ့ခြေစွမ်းပိုင်းကိုသူသိပြီးသားဖြစ်တယ်။အဲ့သိပြီးသားအရာကိုမှသူဒီကစားသမားတွေနဲ့ live ဖက်ညီတွေရှိတဲ့ကစားဟန်တစ်ခုကိုဖော်ဆောင်ပေးရမှာဒီသူ့ရဲ့တာဝန်တစ်ခုဖြစ်တယ်။သူ့ရဲ့အလုပ်ဖြစ်တယ်။ဥပမာဒီ17ယောက်လုံးမကောက်နောက်ထပ်17ယောက်လုံးအဓိကကစားသမား17ယောက်မဟုတ်ပဲနောက်ထပ်အရင်17ယောက်လုံးကိုသုံးမယ်ဆိုရင်တော့မှပဲ league ကိုမနိုင်စရာအကြောင်းမရှိဘူး။သူ့ရဲ့ new ကစနစ်ကကောင်းခဲ့မယ်ဆိုရင်ဒါဒီအဖေကရှင်းလေးပါပဲကိုတင်းတဲ့ကစားသမားတယောက်17ယောက်လုံးအတွက်ဟန်ကျွန်းညီမဲ့ကစားဟန်တစ်ခုကိုသူအနေနဲ့ရှာတွေ့ဖို့လိုတယ်ဥပမာ plan A အတွက် viewer ဆို plan B အတွက်နောက်ထပ် viewer တစ်ခုကိုသူအနေနဲ့ချမှတ်ဖို့လိုတယ်ဒါဒီအရိုးရှင်းဆုံးအနေနဲ့ကျွန်တော်ပြောချင်တဲ့ပုံစံတစ်ခုဖြစ်တယ်ထားပါတော့ကျွန်တော်တို့အခုတိုးစင်ဆိုရင်ကျွန်တော်တို့ထားပါတာ NCB ထားလို့မရဘူး RCB ထားလို့မရဘူး CCB ပဲကျွန်တော်ထားလို့ရမယ်ဘာလို့လဲဆိုတော့သူဒီအလေးလံနဲ့သူ့ရဲ့အရန်မောင်းရှည်တယ်သူဒီwall play ပုံစံထက်သူဒီနောက်ကလာမဲ့ဒီarea ball တွေကိုကောက်ဝင်နေတဲ့ပုံစံကစားသမားပုံစံဖြစ်တယ်ဒါပေမဲ့သူ့ကိုတွားပြီးတော့ကျွန်တော်တို့က ball carrying နဲ့ ball playing နဲ့ ball delivery တွေတွားပြီးတော့ကျွန်တော်တို့ကမျှော်လင့်လို့မရဘူးဒါကိုနီးပြအန်ဆိုမာစ်ကိုင်းနဲ့သုံးလို့အသုံးချတတ်ဖို့လိုတယ်နောက်ပြီးတိုင်းလွန်ကြော့ကိုဘာလို့ကျွန်တော်တို့ရတိုက်စစ်မြောက်မှာတင်ပြီးကစားတယ်သူ့လက်အောက်မှာရှိတဲ့ကစားသမားကျွန်တော်တို့မြင်နေသူ့ရဲ့ကစားဟန်ရအောင်သူ့ရဲ့ body ရအောင်သူ့ရဲ့ဒီလိုမျိုးလူငယ်ပုံစံလေးတယောက်ကိုတိုက်စစ်မြောက်တင်ပြီးတော့ကစားတယ်ရလက်တဲ့ဆိုဒီလိုမျိုးကစားတဲ့အချိန်မှာတိုင်းလွန်ကြော့နေနဲ့ဒီခြေစုံမပြနိုင်ဘူးခြေစုံမပြနိုင်တဲ့အချိန်မှာသူတိုင်းလွန်ကြော့ဒီကျွန်တော်တို့ပြည်သက်တွေရဲ့ဒီအပြစ်တင်ဝင်ခံမှုဆဲဆိုမှုကိုအပြင်းထန်ခံရတယ်ဒီပြအန်ဆိုမာရက်စ်ကလည်းအဲ့လိုမျိုးထားတော့သူလည်းခံရတယ်ဒါနှစ်ယောက်လုံးကိုကျွန်တော်တို့ကဝေဖန်ကြမှာပဲအဲ့လိုအချိန်မှာနီးပြအန်ဆိုမာရက်စ်ကလည်းဟုတ်ပြီတိုင်းရုံးကျော်ကိုကျွန်တော်တို့ကဒီတက်စစ်မြောက်မတင်မနဲ့လက်ပတ်ဒီလိုမျိုးဒီဘယ်ချမ်းညာချမ်းမှာတူထားမယ်ဆိုရင်အဲ့လိုမျိုးတွေထားခဲ့ရမယ့်ပွဲတွေလည်းရှိခဲ့ဒါပေမဲ့သူဒီခေါင်းမာတွေနီးပြတယောက်နေနဲ့ပါတယ်ဘာဖြစ်လို့ဆိုတော့သူရဲ့national viewer ဘိုင်းကိုကျွန်တော်အနေနဲ့လိုအပ်ချက်ရှိသေးတယ်လို့ကျွန်တော်အနေနဲ့ထင်တယ်ပွဲကြီးတွေကိုနိုင်မှနီးပြကောင်တရားမဟုတ်ဗျပွဲသေးတွေကိုတော့မကပဲပွဲကြီးရောပွဲသေးရောပွဲအလက်ရောဒီလိုမျိုးကစားတွေကိုလိုက်ရောညီတွေကစားဟန်ရှိတဲ့ပုံစံမှသာလဲကျွန်တော်တို့ကနိုင်မှုလို့လား Everton ကိုကျွန်တော်တို့နိုင်သွားခဲ့တယ်ဘာဖြစ်လို့လဲ Everton ဒီပြိမိုတွေတိုက်တဲ့တော့ကြောင့်မလို့လုံးဝရင်ပွဲနဲ့မတူတဲ့ Everton ပုံစံနဲ့လာခဲ့တယ်သူရှင်ကိုရှင်တိုက်ချင်တဲ့ပုံစံဖြစ်တယ်ဒါကြောင့်ကျွန်တော်ကစားကွန်းနဲ့ပို့ပြီးတော့လိုက်ဖက်သွားပြီးတော့ Everton တင်းကိုကျွန်တော် PPC ကစားနိုင်ပြီးတော့ကျွန်တော်2-0နဲ့နိုင်ခဲ့တယ်လီးတို့ကျွန်တော်ဖုန်းမောက်တို့အတနာတင်တို့ကဘာလို့ရလက်တွေမကောင်းခဲ့တယ်အဖြစ်ရှင်းလေးပါပဲသူတို့ဒီအထိုင်ချတယ်နောက်ဒီလိုမျိုး defense အနေနဲ့ကာဝယ်ယူတယ် fullback ဖြစ်မယ် fireback ဖြစ်မယ်ဒါတစ်ခါမရရင် silver တောင်ဖြစ်လိမ့်မယ်နောက်တွင်းမှာပြောင်းလိုက်ကစားမယ်ပြီးတော့မှသူတို့ရဲ့ဒီလိုတံပြန်တိုက်စစ်ဒီကနဲ့စင်ကွေးပုံစံတွေနဲ့ကျွန်တော်တို့ကသတိတင်ဘက်ကိုပြန်ပြီးတော့ပြန်တင်တယ်ကစားရင်ပြန်တင်တယ်နောက်တိုင်းမှာပဲပြုံနေတဲ့ကစားသမားတွေကအရင်တိုက်စစ်ပြန်စင်တဲ့ခါကျရင်ပို့ပြီးတော့တော်တော်လည်းနဲ့ကစားနိုင်တယ်အဲ့လိုပုံစံမျိုးကချက်သီးတင်းနေနဲ့မကောက်ွယ်နိုင်သေးဘူး
ချက်ကြီးတင်းရဲ့ဒီလူကစားသမားတွေရဲ့ပုံစံကြည့်ရင်ဟုတ်တယ်ခဏကိုသေးသွယ်တဲ့ကစားသမားတွေအများစုပါဝင်ကြတယ်အခု defender တွေမှာကြည့်ရင်တော့မှတူစင်ရဒီရက်ရှည်ရပဲရှိခဏကိုကြန့်ခိုင်မှုပိုင်းမှာတိတ်ပြီးအားအချင်းလည်းမကောင်းဘူးသူရှင်ကိုရှင် body ရင်းတိုက်မယ်ဆိုတော့လဲနိုင်တော့တဲ့ပုံစံမျိုးတွေဖြစ်တယ်ဒီလိုမျိုးအချိန်မှာနီးပြအန်ဆိုမာရက်စ်ပိုင်းနဲ့ဥမာ lead ဆိုရင်ကျွန်တော်တို့ကဘလို viewer နဲ့ချောင်းတယ်သူရဲ့ကိုယ်ပိုင် viewer တစ်ခုကိုလည်းကျွန်တော်တွေ့ဖက်မသွားဘူးဒါပေမဲ့ lead ကိုနိုင်မဲ့ viewer ရှိဖို့တော့သူလိုတယ်ကစားသမား3ယောက်မကောက်4ယောက်မကောက်ကျွန်တော်7ယောက်လုံးချင်းရင်တော့မှပဲသူ့ရဲ့ viewer အရာကိုကျွန်တော်တို့ကနိုင်ဖို့လိုပါတယ်အဲ့လို viewer တခုကိုသူချမှတ်နိုင်ဖို့လိုတယ်ကျွန်တော်အဲ့လုံးကျွန်တော်ရင်တော့ကျွန်တော်ပြောခဲ့ဘူးလေဒီပြကွန်တီကိုကျွန်တော်ဘာလို့ကြိုက်လဲဆိုတော့ကွန်တီရဲ့3 pack က343ကကျွန်တော်တို့ပုံမှန်အားဖြင့်ကြည့်မယ်ဆိုရင်တော့ခံစစ်ကိုအသားပေးကစားသမားတစ်ယောက်ဖြစ်တယ်ဥပမာအလွန်ဆိုရဲ့ mob set ရဲ့ကျွန်တော်တို့တောင်ပံမှာထားတယ်တောင်ပံမှာဘယ်ဘက်ကျွန်တော် win back တွေနဲ့ကျွန်တော်တို့ထားရကြတယ်ထားတဲ့အချိန်မှာကျွန်တော်တို့ဒီခံစစ်ကစားတဲ့အချိန်မှာကျွန်တော်9ယောက်ဖြစ်သွားတိုက်စစ်ချင်တဲ့အချိန်မှာဆိုရင်ကျွန်တော်တို့သူအရှိတက်သွားတဲ့တိုက်စစ်မှာလည်းပုံများသွားတယ်အဲ့လိုအချိန်မှာနီးပြအန်ဆိုမာရဲ့ကိုင်နဲ့ကင်တယ်ဘူးလို့လေကွန်တီရဲ့ကစားမှာဘယ်လိုလဲဆိုတော့ကျွန်တော်တို့တိုက်စစ်ကိုအဲ့လိုမျိုးအသင်းရဲ့ခက်ခဲကြမ်းတမ်းနေတဲ့အဲ့လိုမျိုးအသင်းငယ်နဲ့တွေ့ပြီဆိုတော့တို့ကအရန်ကြီးကိုဖိဖိစီစီတို့မတိုက်တော့ဘောလုံးကြီးကင်ပြီးတော့ဂိုးတွေတဖုံဖုံသွင်းပြီးပိုင်ဆိုင်မှုတွေဘောလုံးပိုင်ဆိုင်မှုတွေယူပြီးတော့စိန်ပြီးနေပြည်မတိုက်လွတ်ပေးလိုက်တယ်ကျွန်တော်တွေ့ခဲ့တဲ့ condition လွတ်ပေးလိုက်တယ်မင်းတို့တိုက်ကြည့်လို့မှကျွန်တော်ပြန်ကလာတဲ့ဘောလုံးမှာကျွန်တော် quick transition quick counter နဲ့ကျွန်တော်ရပြန်ပြီးတော့မှဂိုးတွေအများကြီးယူလာဥပမာအဲ့တော့ February လို့ကျွန်တော်တို့ champion ဖြစ်နေမဲ့ဂိုးတွေတွင်းယူခဲ့တဲ့ပုံစံမျိုးလို့ထားပါအဲ့လိုမျိုးကစားပုံတွေကအများကြီးကျွန်တော်မြင်တွေ့ခဲ့ရပြီးသားဖြစ်တယ်ဒီလိုမျိုးဟာကိုကျွန်တော်ဒီပြအန်ဆိုမာရက်စ်ကောင်ပဲကျွန်တော်အနေနဲ့ဒီပြောချင်တယ်သူ့ရဲ့မီးကျူဟာဘိုင်းဟာကစားသမား4ယောက်5ယောက်6ယောက်မကလို့17ယောက်လုံးအချိန်တော့သူလက်ရောညှိထွေပြာနဲ့အသင်းကိုနိုင်မဲ့ပုံစံတစ်ခုနဲ့ချမှတ်ဖို့လိုတယ်ကူကူလာဝင်နဲ့ဟာတိုဝင်မယ်ဟာတိုကိုကျွန်တော်တို့ကသူ inverted full မှာမထားနဲ့ကျွန်တော်တို့ကဒီ LCB နေရာမှာထားလိုက်ဟုတ်ပြီဒါပဲရှိရဆိုင်ကို CCB မှာထားမယ်ဒီဘက်ညာဘက်မှာရှိတဲ့ကစားသမားတစ်ယောက်ကိုဖြစ်တဲ့ဥပမာချာလိုပဲပြီး forwarder ဖြစ်သူတို့ထားလိုက်3ယောက်တိုင်လိုက်မယ်3ယောက်တည်ပြီးဘောင်းတူပုံစံဖြစ်အောင်ကျွန်တော်တို့လုပ်လို့ရပါတယ်အများကြီးတို့ရဒါပေမဲ့ကျွန်တော်တို့တစ်ခါလာကြည့်ရင်ဒီဗျူဟာပိုင်းဘယ်လိုမျိုးလဲဆိုတော့ကစားဟန်တခုကနီးပြအန်ဆိုမာရဲ့အားနည်းချက်ကိုကျွန်တော်ပြောရရင်သူချမှတ်ထားတဲ့ဗျူဟာအတိုင်းကိုကစားရခြင်းဖြစ်တယ်ဘယ်လိုကစားရလဲဆိုတော့သူချမှတ်ဟုတ်တယ်မှန်တယ်သူချမှတ်ထားတဲ့ဗျူဟာအတိုင်းကျွန်တော်တို့ကစားမှလိုက်ကစားပြီးဒါပေမဲ့ပွဲချိန်နဲ့ကြည့်ပြီးတော့သူပြောင်းလဲဖို့လိုတယ်လူမပြောင်းပေမဲ့ကျွန်တော်ကစားဝဲရပြောင်းဖို့လိုဥပမာကျွန်တော်ဒီလိုမျိုး3 back ကစားနေတယ်မှာတိုက်စစ်ကိုโอเคငါတို့တိုက်ဖို့မလိုတော့ဘူးတိုက်ဖို့အရန်လွန်နေပြီထားပါစို့အဲ့လိုအချိန်မှာကျွန်တော်တို့ဒီ back ကို2ယောက်လောက်နဲ့ကျွန်တော်တို့ထားမှုအချိန်နဲ့ရှိဒါကိုသူ instruction ပေးရမှာဖြစ်တယ်ဒီလိုမျိုးပဲသူပွဲမတိုင်ခင်လေးကချမှတ်ထားတဲ့ plan တိုင်းကိုကစားနေပြီးတော့မှအစီမပြေတော့ဘူးနှောင်းသွားတဲ့ခင်ဗျာရက်တက်တွေကဆိုးရတဲ့ခါကျရင်သူ့ရဲ့တောင်းဝင်တစ်ခုပဲဖြစ်တယ်သူဒီပွဲချိန်ကစားပွဲမတိုင်ခင်ရောပွဲချိန်အတွင်းမှာသူ့ရဲ့ viewer တွေကမှန်ကန်မှုလို့လေကစားသမားမပြောင်းရင်တော့သူ့ရဲ့ viewer တွေကမှန်ဖို့လိုပါတယ်ဒါကြောင့်မို့ကျွန်တော်တို့တွေကဥပမာကျွန်တော်လက်ဝင်းရိုင်ဥပမာဂါနာချိုဒီလက်ဘက်မှာတစ်ဖက်ရဲ့ပြန်ပွဲတစ်ခုကိုသူဒီမကြော်နိုင်ဘူးဆိုရင်ဟုတ်ပြီငါတို့တွေကဘယ်လိုမျိုးချင်းကြလဲဂါနာချိုညာဘက်ပို့လိုက်မယ်ဒါဒီအရင်ခက်ကတကယ်ကိုထိတ်တန်းကြီးပြတဲ့ပုံလုံးတဲ့ပုံစံတစ်ခုဖြစ်တယ်ညာဘက်ကိုချင်းလိုက်မယ်မိုနက်တိုကဘယ်ဘက်ပြန်ရောက်သွားမယ်အဲ့လိုမျိုးစစ်ကစားတဲ့ပုံစံမျိုးတွေရှိတယ်ဒီကတော့ကျွန်တော်ပြောချင် player switch position switch ကိုကျွန်တော်ပြောချင်တာ player switch တဲ့ဆိုင် position switch အဲ့လိုမျိုးတွေချင်းဖို့လိုတယ်ဥပမာအန်ဆိုဖာနန်ဒက်တွေနဲ့နံပါတ်10လုံးနဲ့မှာအဆင်မပြေတော့ဘူး okay နံပါတ်10လုံးနဲ့မှာအဆင်မပြေတော့ဂျာအိုပထူကတက်စစ်မှာသူဒီလဲရမပေးနိုင်ချင်သူနှစ်ယောက်ဘယ်လိုမျိုးကျွန်တော်ဆွာရပြန်လုပ်နေဂျာအိုပထူကိုကျွန်တော်နောက်တန်းနဲ့ပြန်ဆင်းလိုက်ပါနံပါတ်2ကိုဂျာနံပါတ်ဒီ10ကိုဂျာအိုပထူကိုနောက်လေးကိုပို့လိုက်မယ်။အန်ဆိုဖာနန်ဒက်ဖြစ်ဒီလိုမျိုးနက်တိုဖြစ်ကိုတပယ်ကျွန်တော်တို့ရတက်ရှိနေနေအများကြီးတင်လို့မရဘူးလား။ဒီလိုမျိုး view တွေအများကြီးကိုကျွန်တော်တို့ကမြင်ချင်းတယ်။ဒီလိုမျိုးကစားတဲ့ပုံစံတွေအများကြီးမြင်ချင်းတယ်။အဲ့လိုမျိုးချိန်မှသာလင် position switch တွေချိန်မှသာလင်ကျွန်တော်တို့ကတစ်ဖက်ကစားသမားတွေတစ်ဖက်ဒီပြတွေကအနိုင်မိပြီးတော့ကျွန်တော်လိုချင်တဲ့ပုံစံကိုရရှိမှာ။အခုကအဲ့လိုမဟုတ်ဘူး။ချက်ကြီးကပွဲမစားခင်စားတဲ့ view အတိုင်းရှုံးသွားသည့်တိုင်တော့မှဒီ view ဟာကြီးကိုပဲလုံးနေ။ဖုံးဖုံးနဲ့ပွဲမှာဆိုတော့ဒီ view ဟာကြီးပဲဘာမှchange မရှိဘူးဒါကြောင့်မရှုံးတယ်ရှုံးနိုင်လို့ရှုံးတာဘာကြောင့်ရှုံးလဲ niche နဲ့ကြောင့်ရှုံးတာ viewer ကြောင့်ရှုံးတာကစားသမားတယောက်ချင်းအောင်လည်းကျွန်တော်တို့ကအတင်းရလည်းမထိခိုက်သွားနိုင်ပါဘူးဥပမာကင်စီလိုမပါနိုင်ဘူးကိုပေါင်းမပါနိုင်ဘူးတို့နေရာကိုကျွန်တော်တို့ကဘယ်ကစားနိုင်ကစားသမားတွေကအာချာပင်ကစားသမားတွေတယောက်မှမဟုတ်ဘူးဗျကျွန်တော်ပြောချင်တဲ့ကစားသမားတွေကိုကျွန်တော်အပြစ်တင်လို့မရ
ကစားသမားတွေအားတန်ဆုံးနေအောင်ဒီပြတိထားမှာဖြစ်တယ်အဲ့လိုအတွက်သူတို့ရဲ့အားတန်ဆုံးနေရာမှာဘယ်လိုလက်ရောညှိချွေသုံးနိုင်မလဲဆိုတာသူသိဖို့လိုတယ်โอเคဒီနေရာမှာသူဒီအစမပြေသူ့ဘယ်နေရာမှာပို့ပြီးတော့ဆုံးဖြတ်မလဲဥပမာခန္ဓာချွေလက်ဘက်မှာခုတော့အစမပြေသူ့ဘယ်လိုမျိုးကျွန်တော်သုံးပြရဥပမာဝင်ဘက်အနေနဲ့သူ့ထားလို့မရဘူး3-4ဒီလိုမျိုးဟိုဖြစ်နေတဲ့အချိန်မှာဒီတိုက်စစ်ကိုတိုက်စစ်နဲ့ဟိုခံစီမျှချီအောင်လုပ်နေတဲ့အချိန်မှာသူ3-4-3ကျွန်တော်တို့ပြန်ပြောင်းလို့မရဘူးခန္ဓာချိုလက်တို့ကျွန်တော်တို့ဒီအလေတန်းမှာ3-4-3နေရာမှာကျွန်တော်တို့ကဒီ full back ပုံစံမျိုးတွေ wing back ပုံစံမျိုးတွေကျွန်တော်ထားလို့မရဘူးလားရှင်းမြောက်စင်တို့ရဲ့လုံအားလုံးတွေကောင်းမှုတွေပြောကြောင်းအထိုင်မှာပြည့်ဟတ်တိုထားမယ်ဒီပဒီယာရှိထားမယ်ဒါမှမဟုတ်တိုစင်ထားမယ်ဒီကစားသမား3ယောက်အထိုင်ထားပြီးတော့သူတို့2ယောက်ရဲ့ defense အားကိုကျွန်တော်ယူလို့မရလားအချိန်ညကူကူရလာတော့အဲဆို Fernandez တို့ကိုပါမာတို့မာဆက်ကန်စီတို့ကအနာရသွားတယ်အဲ့လိုမျိုးချင်းနိုင်တဲ့ပုံစံတစ်ခုမှကျွန်တော်တို့ကအဆင်ပြေပါလိမ့်မယ်အခုလိုမျိုးပွဲမစခင်တိုင်းရောပွဲစဉ်တွင်းမှာပွဲပြီးသူ့ရဲ့ပုံစံကြီးသူ့ရဲ့ viewer အတိုင်းကိုချပြီးတော့မှအဆင်မပြေဘူးပြီးတာပြီးသွားသူကစားအဆင်မပြေဘူးဆိုတော့ကျွန်တော်အနေနဲ့ဒါဒီဘိုးဖွဲကိုပြည့်တင်စရာအကြောင်းမရှိဘူးသူ့ရဲ့ viewer ကြောင့်သူ့ရဲ့ news နဲ့ပိုင်းကြောင့်သူ့ရဲ့ player rotating player switching အဲ့လိုမျိုးတွေ position switching တွေလုပ်နိုင်တဲ့အတွက်ကြောင့်လို့ပဲကျွန်တော်အနေနဲ့မြင်ပါတယ်ခင်ဗျာဒါကြောင့်မို့ကျွန်တော်အနေနဲ့ဒီ draw ဖြစ်တဲ့အချိန်ဒီမှာဆိုရင်တော့ပြင်သူဒီအရင်ကြီးပြောသွားတဲ့ထဲမှာမပေါ့ဘောဘိုးဖွဲကိုသူအရင်ဖောင်းထုတဲ့ထဲမှာမပေါ့သူဒီသူ့ရဲ့ခံစားနေရတဲ့ခံစားချက်တစ်ခုသာကျွန်တော်ပြောသွားတာသူပြောသွားတာဖြစ်တယ်ဒါကိုဘိုးဖွဲနေနဲ့ကြည့်ပြခြင်းမှကြည့်ပြလိမ့်မယ်ဒါကတော့ကျွန်တော်တို့ရာသီကုန်မှာကျွန်တော်စောင့်ကြည့်ရအောင်ပေါ့သူဆက်ထားမလားမထားမလားဆိုစောင့်ကြည့်ရမယ်ဒါပေမဲ့အသင်းကတော့စိတ်ညစ်ဖို့လိုတယ်ဘုံဖွဲရအောင်နီးပြရောသူတို့ရဲ့အဓိကနားရပြီးသူတို့ရဲ့ပုံပိုင်းအတ္တတွေနဲ့မဟုတ်ဘဲနဲ့အသင်းရဲ့ကောင်းမှုအတွက်တာသူဥတီရမှာဖြစ်တယ်သူတို့ရဲ့အတ္တတွေကိုငါဒီငါပါလဲငါပုံစံငါပါလဲငါဒီမာနာချင်းပြန်ရမယ့်ပုံစံတွေခုံငါဆိုရဲအရာကိုဆွဲကမ်းမှာမဟုတ်ဘူးဘာဒီချက်စီးတင်းကိုဘယ်လိုမျိုးကောင်းမွန်လုံးနဲ့ယာဒီကုံချက်စီးတင်းဘယ်လိုအောင်မြင်မှုရရှိမလဲဆိုတော့သူတို့ကနံပါတ်1တွေးရမယ့်အရာတွေဖြစ်ပါတယ်ခင်ဗျအားလုံးကိုကျေးဇူးတင်ပါတယ်